ရှမ်းပြည်နယ်မြောက်ပိုင်းကွက်ခိုင်မြို့နယ်တွေကဟိုပုံးကျွရွာမှာမြုပ်ထားတဲ့မြေမြုပ်မိုင်းတွေကိုအ мян ဆုံးဖယ်ရှားပေးဖို့တက်ဆိုင်ရာအဖွဲ့အစည်းတွေထံဟိုပုံးကျွရွာနေပြည်သူတွေကတောင်းဆိုထားပါတယ်ဒီသတင်းကိုတော့ခိုင်ပန်းသူကပေးပို့ထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းဟိုပုံကျေးရွာမှာမြုပ်ထားတဲ့မြေမြုံမိုင်းတွေကြောင့်ပြည်သူတွေအသက်အိုးအိမ်ဆုံးရှုံးနေကြပါတယ်။ဒါကြောင့်မြေမြုံမိုင်းတွေကိုဖယ်ရှားပေးဖို့သက်ဆိုင်ရာအဖွဲ့အစည်းတွေထံစောက်ပို့ထားပြီးဖြည့်ရှင်းပေးမယ်လို့လည်းယုံကြည်ရလို့အရက်ဖက်လူ့အဖွဲ့အစည်းကတောင်းရှိသူတူကပြောပါတယ်။ဟုတ်နေတော့လည်းကျွန်တော်ပြောင်းလဲလာပြီးကျွန်တော်အစိုးရလည်းအစ်စ်ဖြစ်တော့မယ်။နောက်ပြီးကျွန်တော် NCA ဆိုတဲ့လက်မှတ်ဆက်ချုပ်ကိုလည်းကျွန်တော်အားလုံးကပို့မဲ့တကယ်ကြီးပေါ့နော်။အမှုတော့နေတဲ့အချိန်မှာအဲ့လိုမျိုးဖြစ်ပြနေတာကြောင့်ကျွန်တော်အနေနဲ့အကျိုးမဲ့ယုံကြည်ပါတယ်။ကျွန်တော်ပြည်သူတွေလက်နက်ကင်တော့ဖက်စတော့ပြည်သူတွေရဲ့မျက်နှာကိုဟုတ်ပေါက်ထားပြီးတော့ဒုတ်ပြီးမဲ့ဆိုရင်ကျွန်တော်စာရေးသားပြဖို့ရလက်နက်ကင်တော့ဖက်စတော့အနေနဲ့တကယ်လက်တွေ့အကောင်ပေါ်တော့အဲ့ဒါပေါ်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်။လက်ရှိစစ်ပြပွားနေတဲ့ကြီးရွာတွေမှာထောင်ထားတဲ့မြေမြုံမိုင်းတွေဟာဆိုရတပ်ဘက်ကလားလက်နက်ကင်ဖွဲ့စည်းဘက်ကလားဆိုတာသိကြသည့်သူမရှိသေးပါဘူး။ဟုတ်ရှင်ရှင်နေကျွန်တော်ပြောမယ်ဆိုရင်ကျွန်တော်ပင်မြေမြုံမိုင်းကိုဘယ်အခွင့်ပြုပါလဲဆိုတော့ကျွန်တော်မသိပါဘူး။မသိဆိုရင်ဘာလားလည်းသိကြအောင်သိပါဘူး။သူမြေမြုံမိုင်းနေပြီးတော့ပြေဆုံးသွားပါလား။အဲ့ဆိုတော့ကျွန်တော်တို့ရှင်းရှင်းပြောမယ်ဆိုကျွန်တော်မြေမြုံမိုင်းဘယ်အခွင့်ပြုလဲဆိုတော့မသိကြအောင်သိပါဘူး။ဟိုပုံကြီးရွာဟာရှမ်းပြည်နယ်မြောက်ပိုင်းမှာရှိပြီးအင်ဂျီ43ရေလောက်သာရှိတဲ့ကြီးရွာတွေဖြစ်ပါတယ်။တိုက်ပွဲတံအများဆုံးခံနေရတဲ့ကြီးရွာဖြစ်တာကြောင့်မြေမြုံမိုင်းကြောင့်တိုက်စိုးမှုတွေဖြစ်ပေါ်နေတာဖြစ်ပါတယ်။လက်ရှိမှာမြမတက်မတော်၊ကချင်လူမျိုးရေးတက်မတော်နဲ့တအောင်းလူမျိုးရေးတက်မတော်တို့ကိုမြေမြုံမိုင်းတွေကိုဖယ်ရှားပေးဖို့ဟိုပုံကြီးရွာကပြည်သူတွေကတောင်းဆိုထားပါတယ်။ကျွန်မခိုင်ပန်းသူပါ။